ပြီးဖို့ payment တကား proof အပ်ပါတယ်ဆရာတော်ဘရာပြောရှိလာပြဖိုက်ပါလေဆရာတော်ဘေးရင်ကောင်းပါစေစိတ်ဆောင်ရီကောင်းပါစေကိုယ်ဆောင်ရီကောင်းပါစေကိုယ်စိတ်နှဖရာထန်းသာစွာဖရွန်ဆရာတော်ခန္ဓာဝင်ကိုသာသနာဝင်ကိုလွေကူစွာဆောင်ရွာနိုင်ပါစေစရာတော်ဘေးရန်ကောင်းပါစေစိတ်ဆောင်ရီကောင်းပါစေကိုယ်ဆောင်ရီကောင်းပါစေကိုယ်စိတ်နှဖရာချမ်းသာစွာဖွင့်စရာတော်ခန္ဓာဝင်ကိုသာသနာဝင်ကိုလွေကူစွာဆောင်ရွာနိုင်ပါစေသရာတော်ဘေးရန်ကောင်းပါစေစိတ်ဆောင်ရီကောင်းပါစေကိုယ်ဆောင်ရီကောင်းပါစေကိုယ်စိတ်နှဖရာချမ်းသာစွာဖွင့်သရာတော်ခန္ဓာဝင်ကိုသာသနာဝင်ကိုလွေကူစွာဆောင်ရွနိုင်ပါစေစရာတော်ဘေးရန်ကောင်းပါစေစိတ်ဆောင်ရီကောင်းပါစေကိုယ်ဆောင်ရီကောင်းပါစေကိုယ်စိတ်နှဖရာချမ်းသာစွာဖွင့်စရာတော်ခန္ဓာဝင်ကိုသာသနာဝင်ကိုလွေကူစွာဆောင်ရွနိုင်ပါစေစရာတော်ဘေးရန်ကောင်းပါစေစိတ်ဆောင်ရီကောင်းပါစေကိုယ်ဆောင်ရီကောင်းပါစေကိုယ်စိတ်နှဖရာချမ်းသာစွာဖွင့်စရာတော်ခန္ဓာဝင်ကိုသာသနာဝင်ကိုလွေကူစွာဆောင်ရွနိုင်ပါစေစရာတော်ဘေးရန်ကောင်းပါစေစိတ်ဆောင်ရီကောင်းပါစေကိုယ်ဆောင်ရီကောင်းပါစေကိုယ်စိတ်နှဖရာချမ်းသာစွာဖွင့်စရာတော်ခန္ဓာဝင်ကိုသာသနာဝင်ကိုလွေကူစွာဆောင်ရွနိုင်ပါစေစရာတော်ဘေးရန်ကောင်းပါစေစိတ်ဆောင်ရီကောင်းပါစေကိုယ်ဆောင်ရီကောင်းပါစေကိုယ်စိတ်နှဖရာချမ်းသာစွာဖွင့်စရာတော်ခန္ဓာဝင်ကိုသာသနာဝင်ကိုလွေကူစွာဆောင်ရွနိုင်ပါစေစရာတော်ဘေးရန်ကောင်းပါစေ
Say sorry, Komazi. Go sorry, Komazi. Go say na pra. Chenda swapro. Sraro. Kenta wengu. Tadana wengu. Vikuzwa. Saura naimbazi. Sraro. Tadora choribazi. Sarado tatora jorivazi, sarado tatora jorivazi, tatu, tatu, tatu. Buddha Dada Naro Nai, Natao Ngara Closing the Kunai, Goza Thakarai, Tong Dunga Shaisi Bri Nai, Densa Mung Lagui, Taugra Ni, Saitim Ru, Shri Dalen, Uden Reguani, Uwanzo, Dokin Nu, Shri Nga, Lungenzu Saitima, Mati Luden Chomba Edo, Ega Mahakamatana Sriya, Renameo, Tora Tamarita Miai Uzi Brana Nayakasho Predon Preba Nili Tadana Bru Mraus Raro Wanawa the Ashon Waya Mindai Amata Dana Temabuza the Bon Mongala Akena Assisima Pra Akena Assisin Tai Kena Go Namota Tungrain Rosso Parashiku Ponlekron Assisin Nai Agamahakamatana Sriya Raname on Tora Tamarik Damyai Uzi Padana Nayakasho Predon Preba Nili Tadana Bru Raus Raro Wanawa the Ashon Waya Minda Ashantum Retema Tarana Prede Bounduga Nava Tila came Saudi Kron Season 2 Egam Hakamatana Sriya Raname on Tora Tamarik Damyai Uzi Padana Nayakasho Predon Preba Nili Tadana Bru Raus Raro Wanawa di Ishon Waya Minda Ashantum Retenga, Taradom Regu Hoka Kron, Season Lee, Temabuza Alumi Miano, Akra Luden Mudo Adoa, Alushon Miaga, Aludom Wi Miago, Luden Kron, Season Nga, Egam Hakamatana Sriya, Rename, Tora Damarita Miai, Uzi Badana Nayakasho, Predon Prebat, Nili Tadana Bru Raus Raro, Wanawa di Ashon Waya Minda Ashantum Rega, Ludemu Susudo Ador, Reza Twensha, Amya Dempe Wikron, a season crowd, a canna go, Boda Dazan and Sidan take to Thong Ring Restore, a canna Rosing from Pribari Bra, the Pribari, a canna season Tyra, a canna go, Namota Thong Ring Russell, Prashiku, one let people Pribari Bra, Namota Bagawato, Arahado, Amadam Bodada. Namo Tada Bhagavato Arahato Dhamma Dhamma Dada Namo Tada Bhagavato Arahato Dhamma Dhamma Dada Kena Sizin Naira Agamahakamatana Sriya Raname Autora Tamarita Miyai Uzi Padana Nayakasho Pridon Pripa Nili Tadana Brum Raus Raro Wanawa di Ashon Waya Minda Ashantum Retema Tarana Prede Abounduga Nava di La Can You Stout Di Pu Pribari Bra To Pribari Saro Ashantum Re As Ninya Prabra Sara Kendoga Bazu Thank you.
ဘိဝတိတပံအဘိဝတိတိပိစုဒ္ဓတပံပိစုတေတိကရုံကာရပံကရုံကရောတိအာသနရဒ္ဓအာသနံတိတိမန္တိတပံမန္တိတိပုဇိတပံပုဇိတိအဘိဝတိတပံရှိခိုးသည်ရှိခိုးတိုက်ပူဇော်သည်ပူဇော်ထိုက်သောဘုရားတရားသံဃာယရဏမြတ်သုံးပါအပေါင်းတို့နှင့်တွေ့ပြီဆိုရင်အမိဝါဒီတိအမေမွေးပေတံသောလက်နှင့်ချောင်းတံပိုးရှိရှိအသုံးချသောအနိအဖြင့်လက်အုပ်ရှိပြီးတော့ရှိခိုးတကြပါပြီ။ဝံဘိဝါဒီတိမေမွေးပေတံသောနုပ္ပဇတံပိုးရှိရှိအသုံးချသောအနိအဖြင့်ဩကန္တဩကာသရွေဆိုကားဖြင့်ရှိခိုးတကြပါပြီ။ပိစုဒ္ဓတပံသံဃာတော်ရှင်မြတ်တိမကြွခင်ကြိုတင်ရောက်နှင့်လို့လေဥရှိနေခြင်းဤသောခီဥကြိုဆိုသင်သူတို့ကိုပြစ္ဆုတေတိခီဥကြိုဆိုတတ်ကြပါပြီ။အာသနရဒ္ဒနိယထံခင်ပိတတ်တဲ့ပုဂ္ဂိုလ်တို့ကိုအာသနတေတိနိယထံခင်ပိတတ်ကြပါပြီ။ကရုံကတပံလေးမြပြုတတ်တဲ့ပုဂ္ဂိုလ်တို့ကိုကရုံကရောတိအလေးအမြပြုတတ်ကြပါပြီ။မာနိတပံမြတ်တို့ထိုက်သောရဏသုံးပါးဆရာသမားတို့ကိုမာနိတိမြတ်တို့တတ်ကြပါပြီ။ပုဇိတပံပူဇော်သည်ပူဇော်တတ်သောပုဂ္ဂိုလ်တို့ကိုပုဇိတိအာမိတ္တပူဇာဓမ္မပူဇာတို့ပင်ပူဇော်တတ်ကြပါပြီကုန်၏။ထိုကဲ့သို့ပုဂ္ဂိုလ်တို့သည်သုတိမလံသီလံသွားခဲ့သည့်ရှိသောသောတိနာကာမိနာကာယတာပိတာပရမရဏသုခရိသက်ကံလောကံဥပပိစ္ဆတိသောတောပူဇော်သည်နှင့်ပုဂ္ဂိုလ်ပူဇော်ခြင်းလေးမြပြုကြတဲ့ပုဂ္ဂိုလ်လေးမြပြုခြင်းကရုကာရဝါထာသည်နှင့်ပုဂ္ဂိုလ်ကရုကာရဝါထာခြင်းသာတကုသိုလ်ကောင်းကိုပြုလုပ်တဲ့ပုဂ္ဂိုလ်တို့သည်ကာယတခန္ဓာကိုယ်ကြီးရဲ့ဗေဒရာပစ္စည်းပြီးသည်မှာပရမရဏနောက်ကာလ၌သုက္ကတိန်ကောင်းသောသူတို့ရဲ့လာရာဖြစ်သောသုက္ကတိန်တဏ္ဍာနာသီလဘာဝနာကုသိုလ်ကောင်းမှုတရားတို့ပင်မွေးပျော်ကြကုန်သောပုဂ္ဂိုလ်များရဲ့သွားရာဖြစ်သောတက္ကံလောကဇရုမရတောင်းရတာယာမဒௌတိတာနေမနတိပရဏိမသာဝသဝတိဆိုတဲ့နတ်ပြည်လောကဗုဒ္ဓနာသို့ဥပပစ္စတိမြေစီလက်ခတ်မလို့ရောက်ရှိနိုင်ကြပါပြီ။တကယ်လို့ပဲနတ်ပြည်နတ်လောကနတ်ပြည်နတ်လောကကလူပြည်လူလောကကိုပြန်လည်ပြီးရောက်မှရောက်လာမယ်ဆိုရင်သာစီမနုဿတ္တအာဂိစရိယတ္တယတ္တဥစ္စာကိုလိနောဟောတိမနုဿတ္တဤလူပြည်လောကဗုဒ္ဓနာသို့သစေအာဂိစရိတကယ်လို့ရောက်လာမယ်ပြန်ပြီးရောက်လာမယ်ဆိုရင်ယတ္ထာယတ္ထအချင်းချင်းထိုင်ရတဲ့ဥစ္စာကိုလိနောဘုရားတရားသံဃာမြေရဏသုံးပါးကိုရှင်းကတ်တတ်သောမိဘဘိုးဘွားမိခင်ဘခင်ချမ်းသာသောအိမ်၌ဟောဒီမုတ်ချမှတ်သူဖြစ်ရပါ၏လို့သုလကမ္မဝိပင်္ဂသုတ်တော်တင်နာတော်တဲ့ဝယ်သူဘလူလင်းအားမြတ်စွာဘုရားမင်းကြားသောတရားဒေသနာတော်လာသည်နှင့်အညီချီးကိုခြင်းမြတ်လို့ခြင်းပူဇော်ခြင်းအယုဒေပြုခြင်းကထိုက်တော်မူသောဘုရားတရားသံဃာယရဏမြတ်သုံးပါးအပေါင်းတို့အားယုဒေမြတ်လို့လက်ဆုံမှု၍ချီးကိုပူဇော်ဖူးမြော်မန္လျော့ကရောကြာယကုံသောကာယကံကုသိုလ်စေရနာဝစီကံကုသိုလ်စေရနာမနောကံကုသိုလ်စေနာအပေါင်းတို့ကြောင့်ဘိခတ်သည်ယံခတ်သည်အန္တရခတ်သည်ဆိုရင်ခတ်သည်ကြောင်းကြခတ်သည်ဆင်းရဲခတ်သည်တို့မှာကင်းစင်လို့ပြောင်းမဖြစ်မှမသိခင်ခြင်းလို့ပြောင်းမထီမရောက်ပဲမဖြစ်ပေါ်သည်သောအာဟုသောတရားတို့ကိုမဖြစ်ပေါ်ရအောင်လုံးလာပြုခြင်းဖြစ်ပြီးတဲ့အာဟုသောတရားတွေနောက်တန်းတိုးပေါက်ကမရအောင်ပယ်ဆွနိုင်ခြင်းမဖြစ်သီလောသီလသမားပညာမျက်နှာစီစဉ်ဥစ္စာတို့သည်ဖြစ်ပေါ်၍လာခြင်းဖြစ်ပေါ်ပြီးသောသီလသမားတွေပညာမျက်နှာစီစဉ်ဥစ္စာတို့သည်အမြဲမပြတ်တည်ရှိခြင်းဤသောသမပ္ပဒံတရား၄ပါးကိုလက်ခံထားကြကုန်လျက်ဘုရားစာရှိတော်ရိယသူရာကောမြတ်သိရတော်ဒုက္ခသစ္စာကိုပိုင်းခြားသိမြင်အမေလေးဘုံရောက်စင်းတဲ့သမုဒ္ဒရာသစ္စာပဲဆုံးမေဃသစ္စာပွားများလို့နိရောဓသစ္စာဆိုတဲ့မညာပူဇာနိဗ္ဗာန်ချမ်းသာကိုဤဘဝဤခန္ဓာဤသာသနာတွင်မှဘင်းလင်းလင်းမြန်သောသိညာတို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။အဟံဗန္တိတိန္တရဏိနတဟဟိသသီလံဓမ္မံယာစာမိနောက်ကံကတ္တဝါသီလံတိထမေပံတိဒုတိယံပိအဟံဗန္တိတိတရဏိနတဟဣသသီလံဓမ္မံယာစာမိနောက်ကံကတ္တဝါသီလံတိထမေပံတိ
Tadi yambi ahambhanti tikdharani nataha Esa dilan tamanya sami naugan gadawa Dilan dita mevanti pevidao a Sendana ngava dila vedomubhavaya Yama vadami dangvadita Namo tada bhagavato arahato dhammadambho dada Sinya bhebhyao Chanda yao Soma bheda Payamya a Shikho gharo bhai bheya Bhodhantra nange sami Dhamantra nange sami Dhangantra nange sami Dudhyambi bhodhantra nange sami Dudhyambi dhamantra nange sami Dudhyambi dhangantra nange sami Tadiyambi Bhaudhantra Nange Sami Tadiyambi Dhamantra Nange Sami Tadiyambi Dhangantra Nange Sami Payagu Gwe Tagu Jwe Abhe Medya Shandaya Payagu Le Sewe Swe Nyesi Gami Payagu Gwe Inya Jwe Abhe Medya Shandaya Teyagole Sewe Swe Yesi Gami Tanga Gugwe Sizenjwe Abhe Medya Shandaya Tanga Gule Sewe Swe Yesi Gami Tidharana Gamanam Braibhounam Panadi Bada Viramni Dekha Vrantama Diyami Duvadele Madhabe Mieshaumbhami Adhina Dhana Vramni Dekha Vrantama Diyami Tu Ausale Makhove Mieshaumbhami Kami Tu Maisasara Vramni Dekha Vrantama Diyami Kamagole Mahmave Mieshaumbhami Mudhavada Vramni Dekha Vrantama Diyami Lenyayuile Mabyove Mieshaumbhami Dauramira Yamya Zabama Dathana Viramni Dekha Vrantama Diyami Te Ayyale Madhave Mieshaumbhami Idhame Bhaunyam Megabhala Nyanada Viseyo Odu Idham Bhaunyabhagam Tabhadadana Pazima Tvira-dodhi Yane-yakku Phyashin-i Asso-amma Tiyaram-yakku Bilu-yado Amadadana Dhamma-dana Dhamma-bhuza Kudokamugho Kilo-yado Isiranadi Menyam-bhonyam Menyam-bhango Lemyam-thau-chau Menyam-bhuyabhalo-i Shembhaya Abhamma Dina Dila Dhamma Dita Dini Tadhanara Dagare Natangaya Chausa Naku Luru Vohara Goza Dagare Datang Dongiya Shisegu Dazambon Lakweni Dini ความเนี่ยเส้นนั่นแหละนั่นท้องเสียชีวิตคุณจะใครมีเนี่ยเสด็จมิวโอรันยากเวชวิตาลันนี่มาดีใจเชื่อชวิงาอยู่ด้วยเบสิยองเวียกันนี่อาเบชวิงาลงงานสุมีดาจูมีอาเชจาร์เนี่ยนับเป็นตัวอเมริกาผู้ฟ้าดุกูโอทิบังยิสุบีดอกลูจันเดลูเดก้า Yandaka-vinsa-yama-dokhenu-mita-su-i Sarodha-jimya-teya-alu-we
ဒီနေ့မြတ်စွာဘုရားရှင်ဟောတော်မူခဲ့တဲ့တရားတော်ပေါင်းမြောက်များစွာတဲ့ကတယုတ်တဏိကမဟာဝေကသံယုတ်ပါဠိတော်သီလပါဝနာဝေလကဝံပတိသုတ်တံအရှိခံတရားတော်လို့ကဝံပတိသုတ်တံကိုအရှိခံပြီးတော့မြင့်မြတ်သောတရားလေးတွေငြိမ်းရတဲ့တရားတက်ကလေးတွေကိုဟောကြနာကြကြီးညိုကြရမှာမို့လို့တရားပိုင်ခြင်းဖြစ်တော်မူသောဘုရားရှင်ရဲ့ဘုံတော်မှန်စဂုဏ်တော်တန်တကဗုဒ္ဓနုတ္တိပေါ်များကြမယ်။မြတ်စွာဘုရားရှင်ဗောဓိမံနဲ့ခေါဝမြင်ဝဲလေးရင်သောသစ္စာတရားသိတော်မူ၍အနိရောဓဗလသမဘဝင်စားနေတဲ့ပုံသဏ္ဍာန်ကိုမှန်းမြော်စပြီးအာယုံလေးပြုထားပေးပါ။သံဗုဒ္ဓဇံတိမာလောကိတ္တဓမ္မစုံဓာတိတလောသံဗုဒ္ဓဇံတိမာလောကိတ္တဓမ္မစုံဓာတိတလောဓမ္မုဒိတိဓမ္မောပိတောဟောသံဃောလူကနာတိဝိတောသတ္တမစုံဓာတိတလော7400မြောင်မြောင်စာပွားသူရာကောင်းတရားဤဟုသောရောင်ကြီးဖြင့်ဤကြည်ချမ်းမြေ့စွာထသောသံဃောလူကနာတိဝိတောသံဃာတော်ပေါင်းဤဟုသောจิตตายาဇောဝံယုံရှញ្ញံအတိလေးမူပါ၏ထသောသံဗုဒ္ဓဇန္ဒီမဘယတုသောတိတကိုစัจจဇဂဝနရယံတန်လဲချွေယုံစံခွေကြီးသည်ဓမ္မုံပိတောအမောင်းတကာတို့ဤအချုပ်အလင်းတကာတို့ဤအမောင်းဆိုယုံမယ်မဲအဝိဇ္ဇာတိဟုသောအမောင်းငယ်ကြီးကိုပန္နုတတံပန္နုတတုတရားဒေသနာညာယဝါဖြင့်ကောင်းစွာထွန်းတော်အလင်းရအောင်ပေတုတော်မူခဲ့ပါလိမ့်မည်။ဓမ္မကဝန္တံအမောင်းပဲခွင်အလင်းကိုဆောင်တော်မူခဲ့ပါသောမြတ်စွာဘုရား။မေယမကံအမောင်းပဲခွင်အလင်းကိုဆောင်လိုကြကုန်သောသာတော်သမီးတော်ဘုရားရဲ့တော်တို့သည်နမောကာယဝစီမနောရှိနေယေဣဇလိညွတ်ကြောလက်စုံမောကာရှိခောဥညွတ်ကြပါတော်သည်မြတ်စွာဘုရားဘုရားဣဒိနာသစ္စာဝိဇ္ဇနာဤသုံးနှုတ်တံဖို့တုတ်ပြန်၍ဟုံမှန်သောဝစီသစ္စာပဏာမစကားကိုယောပတရေစပုသောရသောကုသိုလ်စေနာတရာဆွမ်းအားတို့ကြောင့်သဗ္ဗေပေတို့ယယနပြပြပြန်မမကျွင်းကပင်သောလုံးစုံလေးမြက်ကုံသောပါဠိနောယင်းရေကိုတရားအလိုပေးလို့ရကုံသောမိသားစုများနှင့်လမ်းသူလမ်းသားများရက်ွက်သူရက်ွက်သားများမြို့နယ်သူမြို့နယ်သားပြည်နယ်သူပြည်နယ်သားတိုင်းသူတိုင်းသားနိုင်ငံသူနိုင်ငံသားကဘာသူကဘာသားတို့သည်အညာမညာချင်းချင်းပြန်စစ်ကိုဤချစ်ခင်သောမျက်စီတို့ပဲကြည့်ကြုံနိုင်ကြပါသည်အညာမညာချင်းချင်းကိစ္စကရဏီယောလောကအကျိုးသာသနာအကျိုးကိုစိတ်တူကိုများဆောင်ရွက်နိုင်ကြပါသည်နိရောဂသာယောဂခတ်သိမ်းမှလည်းကင်းကျင်ကြပါသည်ငြိဒုက္ခသာကိုဆင်းရဲစိတ်ဆင်းရဲပေါင်းမှလည်းကင်းဝေနိုင်ကြပါကုန်သည်နိဗ္ဗယသံ96ပြားမင်းယောဂတို့မှကင်းဝေနိုင်ကြပါကုန်သည်နိရောဂသာမညှို့မမိန်တကောချင်းလို့မို့ဆိုရင်ချင်းကြောင်းကြချင်းပေါင်းမှလည်းကင်းဝေနိုင်ကြပါကုန်သည်သာဝတုက္ကနာလုံးစုံသောလူချမ်းသာနဲ့ချမ်းသာပြမချမ်းသာနဲ့မေချမ်းသာဘုချမ်းသာနိဗ္ဗာန်ချမ်းသာကိုအင်းဤဤဆိုင်ရောက်နိုင်အောင်ကြိုးစားနိုင်ကြစေကုန်ရာတတိကောင်းမှုမြတ်လို့ကောင်းအောင်ကြိုး၍ကောင်းကြိုးကိုနဲ့တည်ကြပါစေလို့အလုံးချမ်းချမ်းသာသာလေးထိုင်ကတရားဟောကြတရားနာကြမယ်ချမ်းသာသာလို့ထိုင်နိုင်ပါလေတဏှာဤတွင်မှာတရားတရားလေးကိုရှင်းခံပြီးတော့တရားလေးနာခန္ဓာကိုဉာဏ်လေးနဲ့ဆင်ခြင်ပြီးတော့မြတ်စွာဘုရားရှင်လက်တဲ့တော်တုံးကမြတ်စွာဘုရားရှင်ကရောယန္တာတိယန္တော်အရှင်မြတ်တွေတရားဟောတော်မူတဲ့ပုဂ္ဂိုလ်တွေကလည်းဘုရားရှင်အလိုတော်ကြခန္ဓာဉာဏ်ရောက်တဲ့တရားလေးတွေကိလေသာတရားတွေအာနေတဲ့တရားလေးတွေဒုက္ခတွေချုပ်ငင်းရုပ်သိမ်းစီတက်သောတရားကုသိုလ်ပေးလို့တတ်ကြသူကို
အမတန်ဒီဘိက္ခဝေဘာဝေသာအမတ္တဆိုတဲ့ဥချင်းသာညာချင်းသိချင်းတို့ကင်းချင်းစီတတ်သောတရားအလိုကိုပြောလို့ကြာတရားလို့ဆိုတာဟောတဲ့ပုဂ္ဂိုလ်ကဒီအလူတကအလူမာရဲ့စေရဏမေတ္တာကိုရှိရှိထင်ပြီးတော့တရားသာဖြစ်အောင်တရားစက်တရားမှဖြစ်အောင်ဟောပြရပင်လမောတဲ့ဟောတိုင်းတရားလို့မထင်နဲ့တခါတည်းမတရားတွေကများတတ်တယ်ဟိုလိုအတင်းပြောဒီလိုအတင်းပြောဟိုရောက်ဆောင်ပြောဒီဆောင်ဟောအဲ့ဒါလို့ဟောတာတရားလို့မဟုတ်မတရားလို့ခေါ်တယ်အဲ့တော့မတရားဆိုတဲ့တရားကိုနာခွင့်ရတဲ့ပုဂ္ဂိုလ်တွေဟောတဲ့ပုဂ္ဂိုလ်ကမတရားစိတ်နဲ့ဟောရင်နာယူတဲ့ပုဂ္ဂိုလ်တဏ္ဍာမှာလည်းမတရားစိတ်တွေဖြစ်တော့တာဟုတ်တဲ့ပုဂ္ဂိုလ်စိတ်ကလောဘဒေါသမောဟတည်းမှာဒင်းပြကြပြရနှုံးပြထဲ့ပြီးတော့ဟောနေမယ်ဆိုရင်တရားနာပရိသတ်တွေရှေ့မှာစိတ်မှာလည်းပဲလောဘဒေါသမောဟတွေတိုးပွားတော့တာပဲအဲ့ဒါဟာတရားမှာဖြစ်တော့မတရားလို့ခေါ်တယ်လောဘဒေါသမောဟတွေတိုးပွားစေတတ်တယ်သူတစ်ပါးအပြစ်ကိုမြင်တတ်တယ်ကိုယ့်အပြစ်ကိုမရှုဘဲနဲ့သူတစ်ပါးအပြစ်တွေကိုပဲဝေဖန်ပြီးထောက်ဟောနေပြောနေမယ်ဆိုရင်တော့အဲ့ဒါတရားမဖြစ်တော့ဘူးကုသိုလ်စိတ်မဖြစ်တော့ဘူးမဉ္ဇဏ်ဘုံဉာဏ်နိဗ္ဗာန်ရောက်ကြောင်းမဟုတ်တော့ဘူးသူကဘုရားရှင်ဆုံးမဒီနေ့ဒကာရမတွေဒီနေရာဌာနကိုရောက်ရှိလာတယ်ဆိုတာတရားနာခြင်းလို့နော်တရားနာခြင်းလို့လားမတရားနာခြင်းလို့လားတရားနာခြင်းလို့တရားဖြတ်ဟောပြီးတဲ့ပုဂ္ဂိုလ်ကြီးအလည်းပဲတရားဓမ္မတွေကြိုက်အောင်မဟောရဘူးတရားဟောတဲ့ပုဂ္ဂိုလ်တွေလူတွေအကြိုက်ကိုမဟောရဘူးလူတွေရဲ့အကျိုးကိုပဲဟောရလူတွေရဲ့ကျေးဇူးများဖို့အတွက်တရားဓမ္မတွေတစ်ချိန်တစ်ခါဒီတရားလေးကိုနာခွင့်ရသွားပြီဆိုတက်တက်လုံးနှလုံးသားထဲမှာစွန့်ပြီဩမြတ်စွာဘုရားရှင်ဒီလိုဟောတော်မူခဲ့တယ်ဆိုပါလားဘုရားရှင်ဟောတော်မူတဲ့တရားလေးတွေကိုတို့ကနာခွင့်ရလိုက်တဲ့အတွက်တောင်စိတ်ထဲမှာအလိုလိုကြည်နူးနေတယ်ကွမ်းသာနေတယ်ပြန်ပြီးအောင်းမေတယ်အောင်းမေတယ်မှာပြန်လည်ပြီးသုံးသက်တဲ့သုံးသက်ဆင်ရင်နဲ့ဆင်ရင်တိုင်းပါစိတ်ထဲမှာငြိအေးပြီးခံစားနေရအဲ့ဒါဓမ္မလို့ခေါ်တယ်အဲ့ဒီငြိအေးသောစိတ်ကလေးတွေမိမိစိတ်ထဲမှာပူလောင်မှုတရားတွေအကုန်ကင်းပြောက်ပြီးငြိအေးတဲ့စိတ်ကလေးတွေဖြစ်ပေါ်နေခြင်းကြောင့်အဲ့ဒီအချိန်မှာဖြစ်ခဲ့တဲ့စေရဏတို့သည်အဘယ်တကပိတ်စီတတ်တဲ့ကုသိုလ်စေနာဖြစ်အပါယဂမနိယဘေးမှာလွန်ငင်းချမ်းသာခွင့်ရသောကုသိုလ်စိတ်ဖြစ်တယ်ဒီစေရဏလေးကုသိုလ်စေရဏလေးတရားပေါ်မှာဟောနေတဲ့အတန်တပေါ်မှာဉာဏ်ကလေးနဲ့ကပ်ပြီးဆိုင်ပြီးသုံးသပ်နေတဲ့အတွက်တာကြောင့်တဏှာရင်တရားဒီဟောလိုက်ကတဏှာရင်ထဲမှာဆယ်မနဲ့ခန့်လောက်စိတ်ထဲမှာတရားတက်ကလေးခန္ဓာကိုဉာဏ်လေးနဲ့ညွတ်ကိုင်းပြီးသုံးသပ်တတ်မဲ့စဉ်ရင်တတ်မဲ့ပေါ်မြအားထုတ်ခွင့်ရသွားမယ်ဆိုရင်ယဟန်ဖြစ်စီလူဖြစ်စီအဲ့ဒီပုဂ္ဂိုလ်တဏ္ဍာမှာအလောဘကုသိုလ်အဒေါသကုသိုလ်အမောဟကုသိုလ်ချက်သွားချက်ကုသိုလ်ဟိတ်သုံးပါးလေးကစိတ်ထဲမှာနှလုံးအိမ်ထဲမှာဖက်ကနေဖက်ကနေဖက်ကနေကင်းကင်းချန်လိုက်တယ်အဲ့ဒီအချိန်မှာဖြစ်ခဲ့တဲ့စေရဏသည်အမေတကပိတ်စီတတ်တဲ့ကုသိုလ်စေရဏလို့ခေါ်တယ်အပါယဂမနိယဘေးမှာလွန်ငင်းချမ်းသာခွင့်ရစေတဲ့ကုသိုလ်လို့ခေါ်တယ်။အဲ့ဒီကုသိုလ်ဓမ္မဒါနလို့ခေါ်တယ်သူ။တရားအလိုပေးလို့ကြတယ်။ညာရောက်မလို့တရားလှူဒန်းတဲ့ပုဂ္ဂိုလ်တွေဟာတရားအလိုဖြစ်ရမတရားလူမဖြစ်စီရဘူး။အဲ့ဒီတရားအလိုပေးလို့တော့ဘယ်အကျိုးတွေလဲပြစ္ဆုပန်အကျိုးတန္တရာအကျိုးတွေအတွက်အမြဲတမ်းဖြစ်ခွင့်ရလား။ပစ္စုပန်အတွက်မှာလည်းနေဖို့ထိုင်ဖို့တက်လာတဲ့တရားလေးကသာဘုံလာဘုံနေဖို့ထိုင်ဖို့သာဘုံသာဘုံကစရင်ချင်းမှုဖြစ်လာတယ်။မိမိစိတ်ကလေးကိုစိတ်ထားတက်လာတယ်။တရားစိတ်ထားမြင့်မြတ်ဘဝမြတ်တယ်။စိတ်ထားမြင့်မြတ်တဲ့ပုဂ္ဂိုလ်ရဲ့ဘဝသည်မြင့်မြတ်တယ်။စိတ်ထားလေးတွေအားကောင်းတဲ့ပုဂ္ဂိုလ်ပထမတရားဓမ္မတွေစောင့်ထိုင်လိုက်ပြီးသီလတရားတွေ၅ပါးပြည့်စလီ။တပည့်တော်တို့သူ့အသက်ကိုမတတ်ပါဗျာ။သူတစ်ပါးလို့မပေးတော့ပစ္စည်းဥစ္စာကိုခိုးယူတိုက်ခတ်ခြင်းမပြုပါဘုရား။သူတစ်ပါးဤသာသမီသ
Kuramaru Zanimiya Lindagu Kamago Ayone Piyama Chinko Mabilu Babiya Kamidumisa Sarakanale Ti Yijida Panari Baraka Yijidro Ariandana Kanleji Kamidumisa Sarakanle Yijida Tengelu Mamima Kamago Banyashida Bokori Dobira Piyama Mibi Erishima Tadana Zagana Biomito Baraziga Chari Lupiori Lurima Baraziga Chari Yando Rimara Baraziga Charabu So Chung Ware Edelupiori Baba So Chungle Logama Lu Kuni So Chung Dabi Erishima Sitati along Yam Shinwa Magonde Si Yangu Baumi de Tritaja Magomo Agudo, say Yango, Mim you, Milet de Dajang, Yam Jesse, Lucius, Midipo Gomasu, Dandara, Bawat, Dandarama, Luloka, Piambi, Yapu, Katwabi, Queen Song Chong Dwadet, Queen Song Chong Dwadet, Kajamolo, Yashi Dade, Bawat, Queen Ego, Magomo Agudo, Tayari, Tuzarai, look at it, Kayagan, Tuzarai, Doma. Banari Baragaya Adina Dana Gai Kamidu Misa Sarakan. Any Kamidu Misa Sarakan Nema Yoruba Dada Gandara da Pota Baza Manorama Asim Yudune Bada Bido Suezue Lanla Dame Nedanide Adana Bada Bido Anana Bada Adutina Bada Bido Ma Yuenzwa เจนตงเดเจนตงมีมีสุอะนี่อากุโตกันทุสระติกายกันทุสระติสึกกูตูรากองใส่ชื่อเนี่ยปกกูตูยกมาใส่ตูเปียงเลยตั้วแต่ถ้าอย่างเนี้ยสอบพะยะกากายนะทุสระตันนัสระติ Wasaya Dureda Nasrati Manatam Tuzreda Nasrati Tudeda Motusa Turba Damia Nepia Mamu Edi Kamidu Misa Zara Kanema Pain Pegas of Loza Yele Bade Pegasar Ale Bade Longazar Ale Bade Kamidu Misa Zara Dema Ayendauda Mui Siwa Dauduna Kamidu Misa Saratem, a chong in a tuba. Dila Bessigin chong de yari. Any Dila Bessibi, so in any Dila Bessi, Dodi la Boko Pietavi, any Boko. Payachinga Yosa, whether than a Ziwi, Dodi no Hina Wurio, Ikan Ziwidan, the Yawuria Ramba Dodana Yosa, Bogoloji, Bogodi Dodi no. Dila deyan de machidibe, vila dila deyan de jesibi di pibe. He na wariyo, lola wariya deyan de kime di pibe. Oriya bayan pyechen, pyechen go abada abada mamiya bayan ziwe. Wadda dadda netya galabalo se ziwe ya tegalo ate shiniya na diya mamiya di dalini. Cheta cheta mido. Loka ma. Chechen Chechen Deyanda Galego Mamima Bene Dodila Bogo Lola Wariya Mashikudu Boma Lola Wariya Go Chibira Majoza De Bogo Di Adde Deya Shivin Yadole Eri Bogo Bama Dambu Mashita Bogo Be Peya Somali Apoyinu Somamu Peya Somali Nadwa Vyaja Dodina Hira Wariya Dila Kemene Bogo Diya Tini Atik Ganga Tauban Dado, Lodamia, Omi, and Jandamia, Bissini, Dodo, Agudo, Kanga, a chain jabby, so yin, a sedam machine, Payamba, that you see that. Payendo di Kangi Limo de Ma Abara Baria, Wedinia Kansurachi Abara Baria, Gama Rido, that dona manadi, Abara Baria, Gama, Rodo, that doa sura, Mashiba wood. Any Abarabaria can the Atik Ganga Kudu Komuli Topan Tareka, Lutamia, Omina, Jantamia, Bizini. Tavi me
မကောင်းသောအကုသို့ဒုစရိုက်တရားတို့ဖြင့်ကြီးပွားပြီးနေတဲ့ပုဂ္ဂိုလ်သည်အချင်းချင်းမှအဲ့ဒီအကုသို့ကံကကုသို့ကံကညှိုးပြီးတော့အကုသို့ကံအလှည့်ကျပြီးဆိုမှဖြင့်သောတေနကမိနကာယတဗေဒပရမရဏဒုက္ကတိဝိနိဗ္ဗာဏဥပပိစီဖယောပဲကြောက်တဲ့အပယ်လေးပုံမှာရောက်ရတတ်တယ်ဒါကြောင့်မလို့အရာတိုင်းမှာမြည်သည့်ပုဂ္ဂိုလ်မဆိုယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်ဆောင်ကျင်သိနေတာဆောင်ရတယ်ဆောင်သိနေတာဆောင်ရတယ်ကာယကံဒုစရိုက်နဲ့ပတ်သက်ပြီးတော့များများဆောင်ကျင်တာစူးစမ်းရတယ်ပြောခဲ့မိပြီကိုအမှုရာအဖြစ်များတဲ့တွေ့တာကြောင့်ကာယကံလို့ခေါ်တယ်ကာယကံဒုစရိုက်လို့ခေါ်တယ်ကိုမှဖြစ်များတယ်ကာယကံမြောက်သုတ်တဲ့တတ္တသူ့ဥစ္စာကိုသူတစ်ပါးသာမယသာလိနဲ့ပြမတာပြိမဲ့ကတော့လဲစားရည်ဒီဒီတောက်သုံးတာဒါကာယကံဖြစ်ပြမနေတဲ့တွေ့တာအဲ့ဒါဒုစရိုက်တဲ့ကာယဒုစရိုက်လို့ခေါ်တယ်။ဒါရှိသူတော်ကောင်းတွေဘုရားသာအရိယသူတော်ကောင်းတွေရဲ့ကာယကံမဲ့ဒုစရိုက်ချောင်းလိုက်တို့များစွာကာယကံဟာမကောင်းရာမှန်စွာပို့တတ်တာမကောင်းတဲ့ကာယကံဒီမကောင်းသောကာယကံဒုစရိုက်တရားကိုကျူးလွန်မိသောပုဂ္ဂိုလ်တို့သည်တဲ့ဒီကံတွေကပြန်လဲပြီးတော့အလက်ကြသည်ရှိသောဒီအာဟုသူကိုဒါနလောက်နဲ့လဲကာကွယ်လို့မရဘူးသူကသီလလောက်နဲ့လဲကာကွယ်လို့မရဘူးသမထလောက်နဲ့လဲကာကွယ်လို့မရဘူးသူအကျိုးမပေးခင်လေးမှာဝိပဿနာဉာဏ်ကလေးတွေအာထုတ်ထားနိုင်ပါမှတက်တာရရကံကြီးတွေကျွလွန်တဲ့အင်္ဂုလိမာလာလို့လူမဲ့ကြီးကြည်အမေကတော့ဒါနဲ့လိုက်ခဲ့ဖယားကိုတော့ဓာတ်နဲ့လိုက်တဲ့လူမကြီးပဲဒါပေမဲ့သူ့မားသူချစ်ချင်းပြန်ပြင်လိုက်တယ်လူသက်သမသက်လိုက်တတ်လိုက်တာလူပေါင်းထောင်နဲ့သောင်းနဲ့ချီပြီးတော့လူတွေတတ်ထားတာအကုသို့ကံနေသူ့တန်အများကြီးရှိတယ်သို့တော့ပိစာနန္ဒရိယကံတော့မကျွလွန်ထားဘူးသူဒီမြတ်စွာဘုရားနဲ့တွေ့လို့ဘုရားအဆုံးအမကိုအင်္ဂုလိမာလာတဲ့မင်းအတိတ်ကပါလာတဲ့ကုသိုလ်ကောင်းမှုပြည့်စုံပါစိတ်မိုက်ကြောင့်မပြည့်စည်လိမ့်နဲ့တခွန်းတဲ့စကားပြောလိုက်တယ်ဘုရားကအတိတ်ကပါလာတဲ့ကုသိုလ်ကောင်းမှုပြည့်စုံပါစိတ်မိုက်ကြောင့်မပြည့်စည်လိမ့်နဲ့ဩငါမှအတိတ်ကကုသိုလ်တွေရှိတယ်ဆိုပါလားငါဒီကနေ့ပြည့်စုံပါစိတ်မိုက်ကြီးကိုငါပေါင်းနေတယ်စေရန်ကြီးကိုငါပေါင်းမိတယ်ဩငါမှားနေပါဘောလားချစ်ချင်းပြင်လိုက်တယ်ရှင်းချင်းသိလျင်ရှင်းချင်းပြင်ဆိုသလိုကိုမှန်းမှန်းကိုသိရင်ရှင်းချင်းပြင်လိုက်တယ်နောင်တမရခင်လေးပြင်လို့ရသေးတဲ့နောင်တပြပြင်သိတဲ့ကံမပြပြမှာပဲနဲ့နောက်ဆုံးဒီကံนี้ကြတော့မှမမျော်လင့်မဲ့ယောဂာကြီးတကုတ်ဖြစ်ပြီးတော့အောင်ငါမားပါပေါ့လားငါမားပါပေါ့လားမြည်လေးကလဲကလဲနဲ့သေလွန်သွားလို့ချင်းဒုက္ခရိပါရောက်မသေးချပေါ့မင်းတို့တကားတယောက်တကမကတော့ညာတကမလည်းဖြစ်တယ်မြို့တမြို့မှာတဏ္ဍသုံးမနဲ့တကမကသိပြီးနိစ္စတဲ့တရားအထုတ်တယ်တရားတွေအထုတ်တယ်တရားတွေဝေယဝိစာတွေပြုလုပ်တယ်သိပြီးတော့အသက်40ကျော်လောက်ပဲကြီး50တောင်မပြည့်သေးဘူးတကမလည်းပါစီးပွားရေးလုပ်တယ်လုပ်ရေးလုပ်ရင်းလုပ်နေစီးပွားရေးလုပ်ကပါအောင်မြင်လို့ရှိတယ်အောင်မြင်တဲ့အပေါင်းတွေမှားသွားချတယ်ဒီဘဝလုံငန်းကအလွန်အောင်မြင်လာတယ်အောင်မြင်တော့ဘာဖြစ်လဲပဝန်းကျင်နဲ့မြောက်စားလာပဝန်းကျင်ကိုအကြောင်းရင်းခံပြီးမကောင်းမှုတွေပြုလုပ်တယ်ဒုစရိုက်ပေါ့လေကာမိသုမိစ္ဆာစရာဇာတိကျူးလွန်လိုက်တယ်သူတစ်ပါးနဲ့ပေါ့မကောင်းတဲ့အကုသို့ကျူးလွန်ပြီးတော့သူ့မှာယောဂရရခင်ဗျာဒီအစီပြောယောဂဖြစ်သွားပြီသူမိမကိုပြောပြသူမိမကရှင်းပြပြင်းပေးတယ်စောင့်ချောက်ပေးတယ်နောက်ဆုံးမှဘယ်လိုမှပြင်းလို့နောက်ဆုံးမှမြည်ဝဲပြီးတော့အင်းတို့ကြွားသွားတော့ဘုန်းဗျာတဲ့တပည့်တော်လူမက်ကြီးပါဗျာတပည့်တော်မိမသူတော်ကောင်းမလေးဖြစ်ပင်ညာတော့တပည့်တော်လူမက်ကြီးပါတပည့်တော်မိုက်မဲသိင်ခဲ့တယ်တပည့်တော်အပေါင်းမားလို့တပည့်တော်စီးပွားရေးလုပ်ငန်းတွေသာသမိတွေစီးပွားရေးလုပ်ငန်းတွေတပည့်တော်အလွန်စူးစမ်းလိုက်တာအောင်မြင်လာခဲ့တယ်အောင်မြင်လာတော့ဗျာတပည့်တော်ဘုံဘုံဟောသလိုလူအကောင်အပေါင်းဖြစ်တယ်
လူအကောင်းကိုအပေါင်းကဖြစ်တဲ့အပေါင်းသင်းတွေကတပည့်တော်နဲ့ပေါင်းသင်းနဲ့ပုံကိုတွေကဒုစရိုက်သမားတွေဆိုတော့တပည့်တော်ဒုစရိုက်နယ်ပယ်တွေကိုကျူးလွန်မိခဲ့တယ်ဗျာ။ဒါဘုံဘုံကချက်ချင်းသိတယ်ချက်ချင်းပြင်ဆိုတပည့်တော်အဲ့ဒီရှင်ကစပြီးစိတ်ကိုအထူးပြင်ပြင်လိုက်ပါလားဒီရှင်ကစပြီးငါတည်တည်ကဘယ်တော့ခါမှတန်တရာမှာမကောင်းမအကုသို့တရားတွေမပြုလို့ရပါစေနဲ့မပြတ်မှားပါစေနဲ့ တပည့်တော်အင်းရှင်မကိုလည်းတပည့်တော်ဖွင့်ရပြီးပြောတယ်ငါမှားခဲ့ပြီရှင်မကြီးငါခွန်လက်ပါငါသည်အနှင်းငယ်လည်းတောက်စားပြီးတော့မိလျော့ကငါတငယ်ချင်းတွေနဲ့ငါပြတ်မှားမိခဲ့တယ်ငါပြဖြစ်သွားပြီမိမလို့တဲ့ပေါ့ကျင်တဲ့ကိစ္စမရှိဘူးခွင့်ပြုတယ်ငါခွန်လက်တယ်သူတော်ကောင်းတဲ့စီစီစီတော့နောက်ဆုံးတော့ပြီးဝဲပြီးတည်သွားချက် မိလေဝဲပြီးတရားတွေတော့မြတ်မြတ်နာသွားပါတယ်သူမသိခင်စကြလေးမှာနှစ်နှစ်လောက်ကိုသူတော်တော်လေးခံစားရမိတယ်နောက်ဆုံးတေကနေ့မှာတော်တော်လေးဒါပေမဲ့သူကုသိုလ်တွေအများကြီးလုပ်ခြေတဲ့ကုသိုလ်တွေမြတ်မြတ်လုပ်လာခဲ့မြတ်လုပ်သွားချက်နောက်နှစ်ဖြစ်သွားချက်သူကတီးတဲ့အခါမှာရှင်ရင်တီးတဲ့အခါတော့ပြင်လို့ပြင်လိုက်တယ်သို့တော်အချိန်မမီလိုက်ဘူးတရားတွေအားထုတ်ဖို့အချိန်မမီလိုက်ဘူး တကယ်တရားအားထုတ်လို့မညံပုံညံပုံအားထုတ်မယ်ဆိုရင်ဒီအာဟုသောကံတွေကအဟောတိကံဖြစ်သွားနိုင်တယ်မညံပုံညံရအောင်အားထုတ်မယ်ဆိုအဟောတိကံဖြစ်သွားအကျိုးပေးခွင့်မရဖြစ်သွားတယ်ဒါကုသိုလ်ဝိပဿနာဉာဏ်တရားအတိတို့ဉာဏ်တို့မကိမ့်မဲနဲ့သေလုံးသွားလို့ရှိရင်အဲ့ဒီအာဟုသောကံတွေဒီကာယကံဒုစရရဲ့ကံတွေဒီကံဒီမှာဩငါမကောင်းတဲ့အာဟုသောပြုလို့မိပါပေါ့လားကိုယ်ကိုနောင်တာဖြစ်လာ နောင်တာဆိုတာနောင်မတလို့နောင်တာလို့ခေါ်တဲ့တရားဓမ္မတို့ပြုတ်ပြီးပြီးမှပြင်လို့မရတဲ့နောင်တာလို့ခေါ်တဲ့အဲ့ဒါတိပြေလို့မရတဲ့နောင်တာဒီကြောင့်ဆရာကောင်းတယ်ဒါကြောင့်မို့လို့အရာတိုင်းမှာဘုရားရှင်ကပါဏဟတာတဏ္ဍပရိက္ခာတာဒါနာတတ္တသီလံသမားတို့ဥပဒနာကမကပ်တံပိစုကအနိစ္စတာဒုက္ခနဲ့တာပဇာနာတိဝိပဿတိပဋ္ဌာန်းဒေသနာတော်မြတ်မှာအဇရသမင်းတိသူ့ရဲ့ဖခင်ဝင်ဖခင်ကြီးကိုတတ်မိ
ကုသိုလ်တွေမြန်မြန်လုပ်ပါတော့ဌာနကုသိုလ်တွေဒီလားကုသိုလ်ဘာဝနာကုသိုလ်ကောင်းမှုတွေမြန်မြန်ပြုလုပ်ပါတော့တေတ္တာယရဖို့အတွက်ဘုရားစကားကိုနားထောင်လိုက်တယ်ချစ်ချင်းပြင်လိုက်တဲ့သူဒီတော့ဘယ်နောက်ဆုံးမှာနောင်တလေးဖြစ်သွားတို့တော့ပြင်းစီယံပြင်းစံနန္ဒရိယကံကြီးမလို့ဘယ်လိုမှပြုပြင်လို့မရအောင်အပေတကားကိုမတားနိုင်ခဲ့ဘူးတေတ္တာယပဲတေတ္တာယဘုရားကို ဒီနေ့ဘုရင်တို့ဘုရားဓမ္မဒီပါရရှိတဲ့ဘဝတွေတဏ္ဍတူတူလေးမှာသူမတရားအမှုတွေမြဲကြီးပွားနေလို့ဘာထူးမှာလဲလူတယောက်ကျင်းပွားကြီးပွားနေတဲ့ချမ်းသာနေတဲ့အချိန်မကြီးနဲ့တည်ရမကြနဲ့မကောင်းမှုအာကုသိုလ်တွေနဲ့ကြီးပွားနေခြင်းသည်အဲ့ဒါဟာတမအာစီဘာမဟုတ်ဘူးသို့တဲ့တဲ့သို့စားကိုသူတို့ဘာသားများတွေနဲ့ပြင်မှာမကောင်းတာတွေချောက်လို့ပြီးတော့ ကြည့်ပါနေအဲ့ဒီပုဂ္ဂိုလ်အဲ့ဒီကံဒီပြစုပါမှာတော့အတိတ်ကံကြောင့်ချမ်းသာလိမ့်မယ်အစဉ်ပြေလိမ့်မယ်ကြည်ပွားလိမ့်မယ်သို့တော်အတိတ်အာကုသို့ကံဒီကုသို့ကံကညှိုးသွားပြီဆိုမှဖြစ်အာကုသို့ကံလှည့်ကြပြီလောကမှာအလုလိခံရလိမ့်မယ်ဒါကြောင့်မြတ်စွာဘုရားကအာကုသို့ဖြစ်မဲ့အလုပ်တွေမလုပ်နဲ့ နာဟိဓမ္မောအဓမ္မောသာဥပ္ပဒမဝိပါကိနောအဓမ္မောနိရိယံနေတိဓမ္မောပါပေတိဒုက္ခတိအဓမ္မောကြီးစုမေညာအကုသို့ဆိုတဲ့ကာယကံဒုစရဝစီကံဒုစရမနောကံဒုစရတရားတည်သောလကောက်ဓမ္မောသာကြီးစုမြန်ပြလာစွာသောကာယကံဒုစရဝစီကံဒုစရမနောကံဒုစရကုသို့တရားတည်သောလကောက် သမဝိပါကိနောတူမြသောအကျိုးကိုပေးခြင်းသည်နာဟုတိမဖြစ်ပါလေအာဓမ္မောအကျိစုမဲ့ညာမကောင်းတဲ့ဒုသင်တတ်တဲ့အလုပ်တွေသုသာခိုးတဲ့လူသူတော်ဘာသံမြတ်နဲ့ပြမပြီးတော့ဘိဗေကဲသောလောဇာအယစ်တဲ့ရင်မျိုးငါးပါးတို့နဲ့တောက်သုံးပြီးတော့ပြမနေတဲ့ကာယကံဒုစရတဲ့သမမူသာဝါရာပိသုနာဝါသာဘရုသာဝါသာတံဘာပလဘာဝါသာဝစီကံ၄ပါးကိုကျွလုံးနေတဲ့လူမိုက်အလုပ် အဘိဇာဗျာပါဒမိစ္ဆာတိတိဒီဟူသောဝစီကံဒုစရိုက်အလုပ်ဤမကောင်းတဲ့ကာယကံဒုစရိုက်မကောင်းသောဝစီကံဒုစရိုက်မကောင်းသောမနောကံဒုစရိုက်ဒုရာဇီဝတရားတွေကို
ดูสิเรนดูราจีวะอากุโตเดียรู้จับยันโตนี่ดียังไงยังดูอุบาบิสิกายอบิโตตัวยาบาบิอีอะไรลิบุยอลิเม่เด็กมาเกาหลีอากุโตกังก์เด็กอะไรมาดีนั่นเลยเนาะตัวบ่อยละอากุไอเปียวนี่เวลามือดูอากุโตดูสิเรนเดียรีเกาหลีบีมีมาลาซูจูบีสิจัตละเจ้าพี่บ้าที่พูดอย่างเลี้ยงว่าเลี้ยงเราทารอมะโอ้ยละ โอเคละกองโจลาโซโจลาโซโจบีซิดาเดถ้าเด็กขาดเดี๋ยวพ่อยังจะใครมาเดียวหัวเราบ้าพี่หัวเราไม่ดูเรื่องอะไรที่หัวเราจะโตกันเลยโตกันเลยพี่จ้าอายาเสียก่อนที่ข้าจะเราไม่เนี่ยกูไม่อยู่ละไอ้เมียพี่นี่เวลากูไปดัดดิโอเคละมันก็เนี่ยอากูตัวดูสิเรื่องเดียวดูดิโซโจลากองโจลาโซโจบีซิดาเดอาดัมโมนี่เรียนนี่ดิพี่ก็ ดังมอบมาไปดีตุกติ้งเนี่ยกูต้องก้าวมือเดียดีจ้าเป็นนะตุกติ้งพ่อว่ามันในบางสิ่งจะจูบีตัวนี้ไหมเข้าใจละถ้าจะพูดยินดูยังห้ามพี่สิลูกพี่สิมีดีบอกกูต้องดับว่าจะนั่งสักลีกอจีบีมันในยาวแต่ตอนเดียร์ลงด้วยเงี้ยวิเคราะห์เนี่ยลูกดีมีมีลูกตัวบุหรี่เด้อไปดูอันนั้นไม่ใช่มองนี่เด้ออันนั้นไม่ใช่เอา อันนี้นี่เมียเมียยี่นี่นี่เด้อันนี้นี่เมียเมียยี่นี่นี่เด้อไอ้ยี่นี่เมียเมียยี่นี่นี่เด้อเมียเมียเมียแล้วอยู่ตัวมั้ยเจ้าหลักอะไรก็มันนี่ก็เลยมาบอกตัวตัวเลยที่พี่ที่กูตัวพี่กูตัวตัวบ่าวผมมันนายยี่นี่เนี่ยบารีบารีลูกบารีบารีงาปั้มบูบีเซียรีบารีชีเด้อเอาจีเด้อที่นี่เมียอู่ตัวเลยเด้อตัวพี่อาเมียอู่จะมาบารีเมียลูกเนี่ยบารีเมียลูกเนี่ยบารีสินเซียชีเด้อเอาไปดอก พี่รู้แล้วไงสิเทมาโก้ไม่มาพิลาเกลโอ้พาริลูไปเมงกูตัวพี่เสียเลยดิกูตัวลูกเสียเลยดิได้ไปด้วยนี่เด้อบางทีรู้ลงในมีตัวอันใดว่ารู้ว่ากูตัวปารมีเด็กขังกาวนาลูที่ว่ามานั่นเป็นเด็กลูกพี่ละนั่นไม่เนี่ยพยายามสิตาดันอารมณ์เรื่องมาด้วยยาเลยนั่นเป็นตัว พยายามสู้มาเดียร์เราไม่ดูกูไล่หน้าจีนตรงไหนเนี่ยกูตัวลีดพี่ละที่เดียร์ดีไล่หน้าไหนเนี่ยไล่หน้ารู้ได้สิ่งที่สิ่งไล่หน้าจีนเนี่ยสิ่งที่สิ่งที่เดียร์ดีอารมณ์ลุ่มเนี่ยสิ่งที่สิ่งเล่าไหนเนี่ยกายอาญาณาอาศิเอริโดที่ลุ่มเล่าไหนเนี่ยกูตัวกังวลพี่ลุ่มไหนเนี่ยกายอาญาณาอาศิเด็ดเด็ดจ้ะกูตัวลุ่มยามยามเล่ายาม ตรงโน้ยารู้เชื่อมากูตัวพิเศษอะไรมีอะไรตรงตัวยามะใครรู้ยารู้เชื่อมามีอะไรกูตัวพิเศษมีอะไรใครตัวยามะแต่ยังพูดยังดูว่าเจ้าหญิงคันบีร์ดีนี่ยังเด็กยามารีอามันจะได้เดียร์รู้บีร์เด็กการามารีอ๋อกูตัวสิ่งนี้พิเศษจัดกูตัวเรื่องอะไรนี่เดียร์นั่นนี่จะเด็กการามารีใครยังกันมาโอซิกันมามโนกันมาโอ้ที่ชัดเดียวเว้ย อาณาจูบลงงานนี่ดีกายกันกุดูวิจิกันกุดูมโนกันกุดูรีพิจารณ์เอรันดีถ้ากุดูกามุรีที่กุดูกามุรีแต่บอกว่าเป็นมาพูนอโอเคนะที่นี่มีมีดอกพิโลนี่เนี่ยกุดูสีเรน่าโสตัดดีอรหัตต์เมียผู้ยังกูเมียมาผู้ยาดีกาลาใจอ๋อบอกว่าใจอ๋อยังน่ะยาวใจยังน่ะไม่มา พี่อะไรบอกว่าแต่งองค์ดีกุดูเสด็จนาโจรุกะกองจูดีพี่เนี่ยแต่เกลือกุดูรีกุไม่ได้ไม่เลยมาดูงะกุดูรีพิมีลูกยิ่งเช่นเปลี่ยนเลยเช่นเปลี่ยนดีเลยเช่นเปลี่ยนตัวแกพี่เองกุลีมาละอันเล่าเลยอ่ะดิยังจะเอาไปสมากุเช่นเปลี่ยนเต็มไม่เลยอ่ะจริงดีต่อประมาณเดียร์ไม่เลยอ่ะพี่ต่อมะกอมูอากุดูจูดูนี่พี่ เพียสมานั่นแหละดูทอปีดอกตัวเล่นเนี่ยเดี๋ยวเราเรียกคนสั่งปีดอกเพียจินตนาวิญญาณเลยดอกเพียสมามาตัวเดบันที่แก่เดตัวเดบันที่เราตานาเลวิญญาณเลยดอกเอาส่วนยังหันอาทิพย์ตัวฉันลูกแม่จีเป้ลูกตาตมาจีเป้ลูกตาตมาจีกงเงี้ยเนี่ยโอ้ตีเรื่องอะไรงานมาดูท่ากามนี่เมล็ดเทดอรุงอ่ะ กีกลาดีก็มีโอกาสพิเศษได้ด้วยตาเจ้าตาเราพิเศษได้ด้วยตาเจ้า
bên cô đang ngọc tao mà cháu tao bị đó à bây giờ mất chi à bây giờ tao mà đi ngủ sẽ xin này sẽ cô này về lâu xin này tao mà đi nghe con ăn bả là chi mà để tao mà đi nghe ăn chi đấy cháu tao bị đó tôi đi mà không ăn cũng mà không ăn lúc gì đấy thì lúc đấy tao đang nói đấy nào xuống đó ပြန်ပြီးတော့ပြုလို့တဲ့ဒါနာတဲ့ဝင်ရောက်ပြီးတရားအားထုတ်တဲ့တာဒီအာဟုတုကံကအကျိုးမပေးခင်လေးမှာဝိပဿနာကုသိုလ်ကောင်းမှုတွေတဆင့်ပြီးတဆင့်နေရောညေရောကျိုးစားအားထုတ်နေတဲ့အာသောကိုယဟန္တာဖြစ်သွားချက်ယဟန္တာဖြစ်တဲ့အချင်းဒီလောကီအာဟုတုစိတ်အာဟုတုကံတရားတွေဒီအဟောတိကံဖြစ်သွားချက်တယ်ဗျအဟောတိကံဖြစ်သွားချက်ဒါကြောင့်မဟုတ်လို့ ကံမဥ္ကင်ညာဥအောင်ကြိုးစားလို့ဘုဂောဆရာတော်ကြီးအမြဲတမ်းမင်းတော်မူခဲ့တယ်လို့ငါဒီမုတ်ချတရားမြေချိန်မင်းသာလိုပါတော့တယ်အတိမုတ်ခင်ကံမဥ္ကင်ညာဥအောင်ကြိုးစားအထုပါတော့မယ်ကံမဥ္ကင်လေးမှာညာဥအောင်ကြိုးစားတာထောထားဖို့လိုအပ်တယ်ဘုရင်တို့တရားဓမ္မတွေရရှိတဲ့ဒီဘဝခန္ဓာကိုယ်ကြီးကံအကျိုးပေးထားတာလွန်လင်းပြီးတော့အတိတ်ဘဝဒုက္ခဒါနကံသီလကံတွေနဲ့သီလသမထဝိပဿနာကံလေးတွေနဲ့ ကြည့်စုပြုထားတဲ့အတွက်ကြောင့်ဒီနေ့မိကောင်းဖတ်ခဲ့တားသိဖြစ်ရတနာသုံးပါးနိစ္စကွင်ရတာကံကောင်းတဲ့ပုဂ္ဂိုလ်တွေအဲ့တော့ကုသိုလ်ကံကောင်းနေတဲ့ပုဂ္ဂိုလ်တွေထပ်ဆင်းပြီးတော့တကယ်လို့အကုသိုလ်တွေကိုလွန်လင်းပြီးတော့ဘဝပေါက်မြောင်မြားစွာတို့ကလည်းအကုသိုလ်တွေကိုသူကြိုးစားပြုလုပ်ခဲ့ပြီးပြီလူသားသမားကြီးတွေလည်းအများကြီးဖြစ်ခဲ့ပြီးပြီအတိတ်ဘဝတွေကဖယားမသိတရားမသိတန်ခါမသိ
ကိုယ်တော်ကောင်းမှုကအကျိုးပေးခွင့်မရသေးပါအကုသို့ကံငါ့ရှိကြပြီပြီလင်းလင်းလဲပါသောဇာတိပြောဆိုခဲ့တဲ့ပုဂ္ဂိုလ်တွေမြတ်ဖြစ်ခဲ့ပြီပြီလင်းလင်းလဲပါသောဇာတိပြောဆိုခဲ့တဲ့ပုဂ္ဂိုလ်တွေဖြစ်ခဲ့ပြီပြီဘိမေကတော်လောသာအရင်တည်းသူ့ရာမြတ်ကံတွေကျူးလွန်ငယ်တဲ့ကံတွေရှိခဲ့ပြီပြီလုံးလေးပါအတိတ်ဘဝတွေကြောင့်အဲ့ဒီအတိတ်ဘဝတွေကအကုသို့ကံတရားတွေကလည်းအကျိုးပေ
ကျုပ်ပေးဖို့တဲ့ဒိုင်းငယ်နဲ့ဝင်လာမိဆိုရင်ကရုကံအာသနကအာစိနကရထကံဆိုကရထကံဆိုကပ်ပြီးကျုပ်ပေးတော့ဒီကံဤမှာမှာကရထကံဒီကံဤမှာလားရှင်းရှင်းအကျုပ်ပေးတော့နာမကောင်းလို့အာဟုတို့နှလုံးသွင်းမိလိုက်တဲ့အတွက်ဒါကြောင့်ကျုပ်ပြီးတော့ဒါနတိရသမထတိရကျိုးစားအာထုပ်ဖို့ပါလေဝိပဿနာတရားဆိုသမန်တရားမှာအာထုပ်ရတုတ်တော့ ဒီကံဒီမှာမကောင်းသောအကုသိုလ်ကံကိုပက်ကနေနှလုံးသွင်းမိလိုက်တဲ့အတွက်ဒါကြောင့်ဒီအကုသိုလ်ကံကမကောင်းကျိုးပေးသွားရတယ်ကပ်ပြီးတော့အကျိုးပေးတဲ့ကံလို့ခေါ်တာသူ့ကပ်ပြီးတော့အကျိုးပေးသွားဒီကံဒီမှာနှလုံးသွင်းမှားယွင်းလိုက်တဲ့ကံအကျိုးပေးသွားသိကြောက်စရာကောင်းတဲ့ကံကရထကံကရုကံယအာသနကံယအစိနကံယ အစေနကံကုသိုလ်ဒါပေမဲ့တခါတည်းရန်ဒီဝိပဿနာဉာဏ်ကအာမကောင်သေးဘူးဆိုရင်အစေနကံကံကအကျိုးမပြုတ်မပေးပါဘဲအာသနကံဇောကတက်ပြီးကျူပေးသွားတဲ့တယ်ကြောက်စရာတိကောင်းတယ်ဒါကြောင့်မလို့မိမိတဏ္ဍာနဲ့မှာကုသိုလ်ကောင်းမှုအထက်တန်းကြတဲ့ကုသိုလ်ကောင်းမှုဘာဝနာကုသိုလ်ကောင်းဝိပဿနာအရိယာတက်ကလေးတွေ တိတ်အောင်အာမထုတ်သေးဘူးဆိုရင်ယဟန်ဖြစ်စီလူဖြစ်စီအပေတကားပိတ်ဖို့မလွယ်လာသေးဘူးမကောင်းကျိုးတွေကလာတတ်တဲ့တကားဓမ္မတို့ရဲ့အတိတ်ကံတွေကလည်းကပ်ပြီးအကျိုးပေးတတ်တယ်ပစ္စုပန်ကံမာကံကပ်ပြီးကျိုးပေးသွားတတ်တယ်ဒါအာဟုတုကအကျိုးပေးခွင့်မရခင်လေးမှာကြိုတင်ပြီးတော့ဘာလို့ရမလဲယခုလိမ္မေမအိုးကင်းကကြိုတင်ကောင်းမှုကြိုးစားပြုလို့ ယခုလင်မင်းမနာကင်းကကြိုတင်ကောင်းမှုကြိုးစားပြုလို့ယခုလင်မင်းမသိကင်းကကြိုတင်ကောင်းမှုကြိုးစားပြုလို့ပြုသိမ်ပြုတဲ့ကုသိုလ်ကောင်းမှုတွေတွေကြိုတင်ပြီးပြင်ဆင်ထားလိုက်မယ်ဆိုရင်ပြုံးတည်မှာပေါ့မကုတ်ဆရာတော်ကြီးဟေ့တရားပြေဝနှလုံးလာတော့ဟောကုသိုလ်ကောင်းမှုတရားတွေဒါနသီလတွေချန်ထားသောဝိပဿနာဉာဏ်တရားတို့ဖြင့်မိမိစေတမှာနေစေနေတိုင်း ဝိပဿနာတရားလုပ်ပြီးခြင်းစဉ်ကိုတရားတွေနာတရားတွေသုံးတာတရားတွေဆင်ခြင်ပြီးတော့နေတဲ့ပုဂ္ဂိုလ်သဏ္ဍာန်ထဲမှာအီကုသိုလ်စေနာကောင်းမှုကုသိုလ်ကစေတနာသရာစောတို့ကသရာစောစေတို့သည်စိတ်ကိုပူလောင်မှုကင်းဝေးလာတယ်စိတ်ချမ်းသာလာတယ်စိတ်ထဲမှာအမြဲတမ်းငြိမ့်အေးလာတယ်တရားသံလေးဖွင့်လိုက်နားထောင်လိုက်စိတ်ထဲမှာငြိမ့်အေးလာတယ်ဘာကြောင့်လဲဆိုလောကရန်တရားကြီးရှေ့မှာငါမှာလောကရန်ကြီးအများကြ
ตากวยเมียกวยลิงกวยอีกมองมากวยกวยติจินซุเนี่ยเตียไม่ใช่ดิโกมีมีขานาจองยิงขันพี่รอมีจ้าเสียได้ใช่มั้ยใช่นี่ดิขานานั้นนี้จะได้ขานาวาดิจองยิงขันพี่รอมีจ้าเสียได้ใช่มั้ยใช่นี่ดิเอ็นดโลมีไม่จ้ากินเลยว่ะโจติงพี่รอกูตุเสดิปัวเมียท้าแม้สู้ยิงดิลกระดานนี่เนี่ยปักกะเนี่ยยินไส้ลาดิสิดออ๋องาโจติเตียหน่าท้าดาดากู แล้วสอบพยาธิชี้สมมาอุตังการอชิมยัดด้วยกับหอบปัญญาพยาธิจินดอกแล้วก็มาอยู่ในธรรมติงการะเดียร์ด้วยตาเบติงการะนิสสัตตาเบติงการะดุขตาเบตมาอนัตตาที่อยู่ดีนั้นขันธ์งาบะนั่งอยู่เดียร์ด้วยปัจจุบันมามีอายุสุดาโอ้ดาวุเบียร์ดาวุอันนี้สักขันธ์มูลอันนี้สักดีพยานีบาบลาดุขขันธ์มูลดุขขันธ์ดีพยานีบาอนัตตาขันธ์มูลอนัตตาดีพยานีบาบลาที่จริงดีแล้ว รูปันติดานานาปิสุปันนาอนิสสะขยะจีนะดุกขะปยะจีนะอนัตตาอัตตาระกะจีนะตีดานานาปิสุปันนาคุกิณณวะโตภยาโตกาลาโตเนผิดโตอะเตยอนาคะปิสุปันโซเรกาลาโตมะมาผิดโตยุคณะนัปปาโตติขันธ์5บาติขยะจีนะกงคังปิสีณีจีนะอนิสสะอ๋ออนิสสะโซดาสกันะสกันะอกุโลกงคังปิสีณีดากูดุกขะปยัตถีนะ พยาธินะกูจะชาวบ้านต้องโยกเวรนาจีนิสัยขันธ์ทายาเช่นเจ้าเสียเด็กขันธ์จีบาลาแล้วมาต่อการเรามาเปล่าลาจัดดีเด็กก็ละมั่งพงศ์เด็กต้องเงยดีเด็กพ่อยเด็กเงยดีเด็กจะเนี่ยหรอกอ๋องาจะเช่นนี้มาแล้วก็ยี่สองตาเป็นสิ่งที่ฉันตาเป็นสิ่งเด็ก มีดาวดูดีก็ยี่สิบเนี่ยเล่นบิดอ่ะขานาโกเนี่ยเล่นบิดอ่ะอยู่ได้ไหมยังไงบุเป็นมาเลยตัวชาเกลี่ยยี่สิบตัวลูกเกลี่ยยี่สิบบาร์เรตุยี่ตัวเนี่ยเลยบาร์ตุกมาอยู่มาตัวไหนบุอาลูกเจ้าเกลี่ยตัวนักก็ยี่สองตัวเลยก็จะได้ทำมาพิลูลากันเด็กกุฏุเนี่ยอากุฏุจ้าไปตัวยี่ตัวชา กูตัวการเนี่ยอากูตัวการตัดดินกูตัดตัวยี่ตัวชาเนี่ยแบบยี่สิบมาอยู่ตัวลูกไม่ยาวอารมณ์เพี้ยทักกันยาจะอุบมาเปลี่ยนไปอะไรจีนี่พยินดูเดียร์ฮอเดียร์นานี่เด็กอะไรมาดูเลยไหมดูจีนี่พยินดูตาหน้าจุนี่เด็กเจ้าหญิงกันตาหน้าจุนี่ลงงานเนี่ยสาวสาวเนี่ยพวกนี้ไม่ใช่หมดอะเจ้าหญิงกันยี่นี่เนี่ยที่พยินเนี่ยบ้าไม่ใช่หมดดูดิ กูตัวสีปลอมเอาดีนี่ยามาที่เช้าดีมาลาบีดังตีลาตมาลีปัญญาเดียร์ดีเจนต้องไหนบ่ได้ลูกปีดาตาพี่เด็กโอ้ยไปใส่หมดกูบ้ามีสิกูตัวอะไรก็แค่เด็กขนาดน้าขบวนนี่ยังเล็กตะคุตาไอ้ที่มาสิดาอันนี้กูตัวปลอมยาบ่ได้ลูกปีจีนตาพี่เด็กกูไปดีแต่ถ้าทำมาพิลูลากันเนี่ยด้านนั้นกูตัวสีน่าตีลากูตัวสีน่าวิปัตนาบ่าวน่ากูตัวกาวสีน่าตีลาตมาลีปัญญาเดียร์ดีกูไปเอ้ยดีกูตัวกาวมุดี จุดนี้พี่พี่นั่งลงนั่งเรื่องมาพี่ชาเนี่ยจุดนั้นเจ้าพี่ยงตียามที่ด้านหน้าที่เราเช่นเราวิบัติเราเนี่ยที่อากงเราวิบัติเราบลาวะกัมพีนี่มาตัวดับมาพีนี่มาแต่สิ่งที่พี่ตระกัมพีนี่มาแต่สิ่งที่มาอันนั้นกัมพีนี่มาแต่สิ่งยังหันดาที่เพื่อทำให้สูญพยูรยาชีเรียกว่าดีลองซาเลติมีเงินมีเรื่องเงินกูตัวกามุกะมีเงินตัวละ ก็เด็ดเด็ดมาพิลูลากันเด็กกูตัวอาโลบาสีเรน่าอาโดดาสีน่าอาโมฮาสีน่ากูตัวเฮ้ยตัวมากะดูขาดิช่วงนี้อยู่ดินสีเด็ดตัวอะไรอะไรฮะแต่ไม่เนี่ยพูนยังกูจีจูบีตัวรับไปแบบยี่สิบมันนักกายอยู่มาตัวไหนกูอาโลพิทักกันยังไงแต่ยังไม่รู้อาโลที่นี่เด็กอะไรมาดีอาโลนั่นดูยังไงก็ยังมาดีอยู่กูรู้พิลูนี่จ้ะที่ชิมาพิลูเด็กกูตัวกูไปไม่ชิด มีมีนั่งลงนั่งเรื่องมากูดูเสียงนาฬิกาใส่ผิวไล่บีบีกูดูเสียงนั่งกูดูว่าเสียงนาโนอัตเทมอบุโนจะนี่กับเจ้าแก่บีบีกูดูว่าอัตเทมอบดรัตนาโมกัยพิอาลูมีกูดูเสียงนาฬิกาใส่มาพิจารณาเดียวว่าทุยโยกุพิจารณาเดียววัตถุโยกุพิจารณามีบีพิจารณามโนวิใส่มาบ่ละกูดูปิรูเมกาวุลิธานากูดูเรื่องดูทำไมตีละกูดูกาวสังชาวเมวิปัตนาเดียรีนายเมจีนยาพามาอาดูตุนเนี่ยเสียงเม เอ็ดาสีเรนาลีดีเอ็ดีกูตัวสีเรนาตัดดีดีสักการณ์ในปอร์ในปอร์ในมาสักการณ์ในเก่งจานเลยดี
Second, I gained a lady. The good old daddy did Nalona, and my good old comedy king. Nalona, Sura, Shimia. And there, what do you do? You love here. You ma de goodori, digetala, Nama, say my goodori, digetala. Goodo garo, you ma lemadibu, Nama lemadibu. You na nabago, a chicken, tado, seed in a sitema, picket. Sima picket a goodo, I only the goodo daddy, sima picket, to the goodo di, you lemobu, nalemobu. Now you never, by your letter, you de yanga, second ema, gare garo, you see it, you was here. Say Bonga, Gareta Dimaka, Yasini, the young and the one, Yoki Arina, the Ali, Yasini. Laddy Arjin or Dila Bibi. Gudo, Daddy G. Dila Bibi. Eddie, Daddyga, kind of yellow me at the body. Bashi, I own you, Satama, ye eat a gooda. Gudo, Kamulini, Bashima, Bulo, Bulo, Satama, Dulet, Dulet, Dema, oh, Nakudo, Bulo, Bulo, Tavala. Alulu sita ma chanda lai da belo chanda ma madi bu. Jina siya di pshin nida. Eri kudu kaumu gu. Eri sida na di biwa la da. Biwa yin biwa yin de ya li miya atu reka vipadana nyali agon sida jilin na da. Kudu miya da poku tana si chanda da. Si chanda si jilin nida na longduwe jilin da. Na longduwe jilin unang upu na unang ka kauna di kauna di dwi di kauna di jani kauna di jibi da maine. Toda bandhagraga anaga. Yahanda tipsha toa chalea di kutu tadika. Arahada menya punyango melesin polisinya bi. Tau ngaya kiri da buddha alaunda ko. Chou nyin yuk ting si tada tadipsha. Di diyana bati payachin. Payachin soma da diyana di diyana soma chare kama. Tani. Yano shimya. Nyau miya swadu di. This is the name you. That ain't don't know. This is the name you, my mess of Payachi, so much like that. Dangaro Shimati. I did all. Piano the year we had his own yma, why he be see with Jack. Machino at the baga. That's why Payachi got. See, I in the yango, did love Boko. Look at this sago, dido boko di, the moody at this sago, let me madala. Make at this sago, let me madala, yoda this sago, let me madala. And the little made a kama. Yano diga, yinyi linija. Tavaga millet. Kissing the bit of Turagoni, yatia, suni jarabo. Tavaga de yali biali, not chanchita yan or the yatia lina like. Payasumar at the Yaro, Yahanario, Anaga Bogurio, the Graga Bogur, the Daban Bogur, Putruzin, the Lawana Bogurio. The Zone must see we be the reality. Chanyanta Darine, see we be time in Jarepo. Erishima, go on, but he met him yaka. Machinode. The Vido di Payachin, Tanobama. Nashindo Missy at the Idiado Miago de Vido, Nayu Gaya Bado de Paya Mada Gaya Bado de Paya de Vido di Yazo Payajin Hobo, Nyombiado, Idiza de Yado Miago de Vido, the Payajin Tanobama, Nayu Mada Dula Sing Gaya Bade Nashindo Yo Nanama Dingara de Yadu Yajima Miado Pimbi, Piazini, and Doga de Sago, Mimbido Nido Bogo di Kana Jango Kongo di Vido, Yodanana Paramatu Pomakova Yamato to the Mido. Jongyali Samido, Minido Bogo di Doga Pi, Jongpi, and Lamodia de Sago, Mimbida Lumiaswavia, Mindo Mubare. Doga, this Zago, Pansha, Minjin, Yang, the Modia, this Zago, Minbi, the Chipa, the Depaya. Doga, this Zago, Pansha, Mina, Bogodi, Yoda, this Zago, let me by the Depaya. Doga, this Zago, Pansha, Dido, Bogodi. Mega, this Zago, let Diva, and Yoda, this Zala, Diva, the Modia, this Zala, Diva, the Depaya. Nashino. The Modia, this Zago, Govanyame, best son, be dog, Pine Ben and Dida, Bogodi. Doga, this ago let the bad day. Doga, this ago let the bad day look, Payachi, made a muget bad day.
Mega desagole di bada de niyona desagole di bada de paya. Ashianu Mega desago covanya me totin bido di la mega tamari mega binya mega de yadu vochinya bama adule chita bogo danama. Toga desa di bida piabare. Tamudia desago besom in piabare niyora desago miamo bi bi piabare. Ashianu. Nirvana desago mimo butado bogo di doka desaula di bida piede. Tamudia desago beso mi piede niora desago mega desale bomia vi piabade. Achinko ombati machi miaka Yahanda. Ti ombati machi mia Yahanda pieta gale a ove come. Tanicharo. Paya Puvo de Timbonet like Dwachan, Tio Choma. And the Lord Dwane Kama. The Moody and Ego Yao dog. A she now down Yahoo Lanji. Oh, Gangle Mammy, Lanle Mammy. A ya limin and Bada Guma Mammy Yavala. Do you say Tema? Tubari don't that need the lame dog, but tongue don't that need. A vidima de added don't that. Jangi beta, jangas, and jana, darubeta, darubeta, so the look. Jangi get a paternity around me, don't that need. He do be see you. The lonely go, he do be see you, he chop bago piano. Loba, dota, moa, he do be see you. A loba, a dota, a moha. Kutu he doma. Loba Loba Musi Shiba. Hey, Loba Musi, Dinkara, Adinkari, Dadinga, or up, a so much, a samachi, Chetanita. Hey, do you see the lonely, a sale malevala, a sole malevala, a sasu machine? Hori, Benet La Modia, Gi, the Gansai Gansura Shiba, did it, Alma, me, Alma. Ye, Alma, me, she did it. La Modiania, Divagan, and Hovagan, as I so she there, shaving and no bed as I so she there. Yes, Avayaji, Hobo, Nyombia, and law eat a beat them, they are dom yadi. A sayo, a sonyo, a layo, don't that look mayavala. Bailet La Modiania, my young lady, the gongu cabby, twenty be the ghetto. Come, I mean, lamb, I mean, a young lady, I'm going to be at the moment, and I'm going to be the ghetto. That's why I'm going to be at the moment, and I'm going to be the like Barbie. Nene like Barbie. Nunya like Barbie. Look, Payachi, so much, beat them, my dear, don't die, don't die, singing, I always count it. Oh, Payachi, so much, they think we, Nunya like her. Nunya lo de yaro miyato go, pego taupi miyatwa hoga hoga mugatale. Di kana go yima abidama de yaro di. Taupi do miyatwa bia hoga da yodeya. Rupa megwe anisa doga nata, oh da yodeya di hoga da, nandeya di hoga da. Yona nama dingara de yaro bama talonji do taupi miyatwa bia, oh bada miyemiya jay maji chanta jay maji ko suya mamchi. Yoda, Nanda, Paramat, Dada, second, and Pippi, second, and Penny, Babla, Chichin, Pichin, Chichin, Mina. Don't like Chicha, Chilin, Warago. Logama, Media, the Abidama, the other, Jay, Bianita, Tini, Queen Lady. We know, Masia de Gaduma, Salidi, Bian, Bidia, Queen Lady, Lachi, Nilabama. Ha! Tama, Damuda, Madura, Dagru, the Manida, Atogra, the Yado, Abidama, the Yadi, Totan, the Yadi. Queen Lady Ago Sounded Yarachi. Any Duru Dana Maloba, Dota Mori, Nin Bido. Any Chima. A launching you where Dota was sounded. Dayo de Cadea, Pioyade. Tamming a lady, Queen Lady, who knew the Kama. Tama, she knew the Chinga. Any savage young, your brother said, Anaka, lacking you, but not Chima the Lesu. Perhaps Homer de Yaw was sounded Yada. Ago Sonija, Jupata said Buzonija. Guru Mayene, Guma Patabu, Drupatate. Go Mayene, Modro, Yotade.
သူတို့ကကိုယ်မှာအချင်းမပေးနေသူတို့အချင်းမကြိုးစားအားထုတ်နေရတယ်။အော်ကိုသားအွယ်ကိုသမီးအွယ်ကိုမိအွယ်လေးတွေမြက်အွယ်လေးတွေကြည်စမ်းအမေမရှိဖေးမရှိ။လောကကြီးမိပါတွေတော့နှုတ်ဆုံးပြီးတော့ဖခင်အဆုံးမသာသနာတော်လေးကိုဝင်ရောက်ပြီးတော့ဖခင်အဆုံးမကိုကြည်ညိုထားပွားများပြီးဆောင်ရွက်တော်မူကြတယ်တန်ခါတော်လေး။ အဲ့ဒီစေရနာလေးတွေဒီနေ့ကွန်ပတီမချင်များကဒါလေးတွေအောင်တွေးပြီးတော့အော်မြတ်စွာဘုရားအဆုံးမတယ်။သင်မွေးလိုက်ပါပြီ။နူးညံ့လိုက်ပါပြီ။နူးညံ့သင်မွေးတဲ့သဘောကိုတကယ်လို့ညံတဲ့ခြုံပြီးတော့မှိုင်းမဲ့နဲ့ဖြစ်ဖြစ်ဖြံပြင်းမင်းနဲ့ဖြစ်ဖြစ်ဖြံပြင်းမင်းဖြစ်ဖြစ်မုံညာဆုံးညာဆက်သောတာပန်တော်ကယဟန္တာဖြစ်တယ်ဗျာသမုဒိယာထဲမှာ။သင်မောစီးနေတဲ့တော့ယဟန္တာဖြစ်သွားချက်။
Mali, you be Uba Mia, though that seen at the Yahan appeared on Muget, a Shinkombati, Matimiati. Do ye pay out so much? They are on Yago, Nalona, they might cheat hard and read that job. Logan and the go do like me, I am what to go do then do them, my good to see me at a chit. Kayamolo. That's why we are so much at the other day. Lena Jin don't dado, Bogo do thee. Mesima means the alley to go do in, Eddie means the alley, Johnny can be good to see you. ကြားစီရတဲ့အာသန်တကုတ်ကိုအခြေခံပြီးကုသိုလ်ဆေးပြအောင်သုံးတတ်တယ်။နန်းစီရနဲ့ပတ်တဲ့ကုသိုလ်ဆေးပြအောင်စားစီရနဲ့ပဲကုသိုလ်ဆေးပြအောင်တွေ့ထိရနဲ့ကုသိုလ်ဆေးပြအောင်သုံးတတ်တယ်။သုံးတတ်ရင်လည်းအရိယာတွေဖြစ်ကုန်ကြတာပေါ့။ဒါကြောင့်မလို့အဲ့ဒါပါနဲ့နိစ္စလို့ဘုရားအဆုံးမနဲ့နိစ္စကွင်းရလို့။ဒါဆိုဘုရားအဆုံးမနဲ့တရားတော်မြတ်ကိုပြည့်ပြည့်ဝဝနာယူခြင်းမှတ်သားခြ
ရဲ့ရင်သာရှင်သိမင်းကဲ့သို့ငါရှင်တို့တဲ့မြတ်စွာဘုရားရှင်ကဒီယုတ်ဒီနာဒီခန္ဓာ၅ပါးယုံနာဓမ္မသင်္ခါရတရားတို့ဤချိန်မှမြတ်စွာဖြင့်ပြည့်စည်နေတဲ့သဘောလက္ခဏာကိုဒုက္ခသစ္စာကိုပိုင်ပိုင်နဲ့နဲ့ချင်းချင်းလင်းလင်းမြင်သောပုဂ္ဂိုလ်သည်သမုဒိယသစ္စာကိုပယ်ပြီးသားပါဘုရား မေဃသစ္စာကိုပေါင်းမြန်ပြီးသံနိယောဓသစ္စာကိုလည်းမျက်မှောက်ပြုလာပါလိမ့်မယ်။သမုဒိယသစ္စာကိုကိုယ်ပိုင်ဉာဏ်နဲ့ထိုးထွင်းပြီးတော့သုံးသပ်ဆင်ခြင်ပြီးတော့နေတဲ့ပုဂ္ဂိုလ်တဏ္ဍာမယ်။ဒုက္ခသစ္စာပိုင်ချာသိပြီးသံမေဃသစ္စာသိပြီးသံနိယောဓသစ္စာမျက်မှောက်ပြုနိုင်ရန်ကြိုးစားပြီးသာဖြစ်နေတယ်။မေဃသစ္စာကိုဘံဘံတက်တက်သုံးသပ်ဆင်ခြင်ပေါင်းမြန်အားထုတ်ပြီးနေသောပုဂ္
သမာဓိသတိပဋ္ဌာန်တရားတွေကိုကာယနုပါဒနာကိုအမူအရပေါ်တယ်ပေါ်တယ်မှာသတိကပ်ပြီးကြည်နေတယ်ဝေဒနာနုပါဒနာသတိပဋ္ဌာန်ဝေဒနာတွေပေါ်ပါဆင်းရဲတဲ့ဒုက္ခဝေဒနာပေါ်ပေါ်ဆန္ဒတဲ့ဒုက္ခဝေဒနာပေါ်ပေါ်ခံစားတဲ့စိတ်မှာခံစားစရာလေးပေါ်တိုင်းပေါ်တိုင်းမှာသတိလေးကပ်ပြီးကြောင်းရစားကြည့်တော့ဩဖြစ်စိလေးပေါ်ပေါ်ပေါ်လာတဲ့အာယုမန္တေမြတ်တဲ့စိတ်မှာဖြစ်ပြီ
ခန္ဓာမှုတွေရှိခန္ဓာမှုနောက်ခံသိလိုက်တယ်။အော်မရှိပါစိတ်မှာပြေစိတ်မှာပြတ်နေတာကို။ဝေဒနာဘိက္ခွေအနိစ္စဝေဒနာဘိက္ခွေဒုက္ခဝေဒနာဘိက္ခွေအနတ္တဆိုသည့်ဖះရှင်ဆုံးမကိုသုံးတာဆင်ခြင်ခွင့်ရလာတယ်။ဝေဒနာနုပါဒနာကမ္မထာနဲ့စိတ်တာနုပါဒနာလောဘစိတ်ဘောဘောဒေါသစိတ်ဘောမောဟစိတ်ဘောလောဘစိတ်ပေါ်လာပြီ။လွန်ခဲ့တဲ့လောဘရိုးရိုးလေးလောဘကတော့ဘာမှဖြစ်မရှိဘူး။ ငါရေးပြီးမကြနိုင်ဘူးဒီလိုတာမန်လောဘကလွန်ခဲ့တဲ့ဝိသမလောဘခဏပြောခဲ့ပြီလွန်ခဲ့တဲ့ဝိသမလောကသူ့အသက်ကိုတတ်ရှင်လာတယ်သူ့စာမတရားခိုးရှင်လာတယ်သူတစ်ပါးသားမယားသားလေးနေနဲ့မတရားဖြစ်စည်းလို့တဲ့စိတ်တွေပေါ်တယ်အဲ့ဒါဝိသမလောဘလို့ခေါ်တယ်မကောင်းတဲ့စိတ်ရင်းလို့ခေါ်တယ်အဲ့ဒီစိတ်ရင်းကြီးဟာပြစ္စုပါမလဲမကောင်းဘူးတဏှာမလဲမကောင်းကျိုးပေးမယ် တကယ်လို့ကိုယ်စိတ်ထဲမှာတချိန်လုံးကဒါလေးတွေကိုတတိမထားမိလို့ပြတ်မှားမိချင်းချင်းပြင်လိုက်တော့အချိန်မီသေးတယ်ပြည့်ပြင်လို့ရသေးတဲ့နောင်တပြင်လို့မရတဲ့နောင်တဒီကနေ့မှမပြင်ဖို့စိတ်မကူးနဲ့ချင်းချင်းပြင်လိုက်ငါဒီနေ့ကစပြီးဘယ်တော့ကမှမကောင်းတဲ့အကုသိုလ်တွေမလုပ်တော့ဘူးမြတ်စွာဘုရားအဆုံးမနဲ့ငါနေသွားမယ်
လောကအကျိုးအတွက်သာသနာအကျိုးလောကအကျိုးဆောင်းတဲ့အခါမှာဘုရားရှင်လိုတော့ဆောင်းရွက်သွားမယ်အဲ့ဒီစိတ်တက်ကလေးကိုငွေလိုက်မယ်ဆိုရင်ချက်ချင်းသိလေချက်ချင်းပြင်လိုက်တယ်အဲ့ဒါဟာသူတော်ကောင်းလို့ခေါ်တယ်ဘုရားနဲ့နေတဲ့ပုဂ္ဂိုလ်တရားနဲ့နေတဲ့ဝတ္တန်ကနဲ့နိစ္စတဲ့ပုဂ္ဂိုလ်ယရဏသုံးပါးနဲ့နိစ္စတဲ့ပုဂ္ဂိုလ်တို့ဒီကျမ်းနဲ့တော့လောဘစီကျမ်းနဲ့ဒေါသစီက
ခန္ဓာမှုဝေဒနာတွေပေါ်မှာသတိနဲ့သိစီလိုက်ကြံစီတွေ့တော့မှာစိတ်ရင်းဤပေါ်သတိနဲ့သိစီလိုက်မြေစီယုံနာကြံစီယုံနာနာစီယုံနာစားစီယုံနာစားတဲ့ယုံနာဓမ္မအပေါ်မှာဓမ္မနုပါဒနာပေါ်သတိနဲ့ကပ်ပြီးကြောင်းညာစားကြည့်မယ်ဆိုရင်ဘယ်စိတ်ဘယ်အာယုံလေးပေါ်ပေါ်ဖြစ်ပေါ်လာတဲ့မြတ်တော့အာယုံမှန်တဲ့မြတ်တွေဖြစ်ပြီးပစ္စည်းတွေဒုက္ခသစ္စာပဲအော်ချိန်မှမြတ်တော့အမြဲမပြတ
个个地里个，哎，你起码阿古都古龙年，古都是骗。都个在啥嘛？每个在啥骗你 ，baby？ 都个在啥嘛？每个在啥都，每个在啥嘛？都目的在啥 ？baby 在骗你。你罗达在啥？老给你罗达在啥骗你 ？baby， 哎，你起码。ราคาดูตามว่าเดี๋ยวเองอ่ะยี่นี่บีก็จะเจนราคาสิ่งที่พิเศษทับบีงานที่สิ่งก็ปลอมแล้วบุที่เสียยี่นี่เวลาบีสุยอ๋องานอ่ะพี่ฮะตัวเราคงยี่นี่งานมีตัวเราคงยี่นี่งานมีก็พากันตัดดีงานกู้กันนี่นะงานตัวเราคงยี่นี่งานกู้กันวันยานี่เดี๋ยวเรื่องนั้นต้องมันนี่จะงานที่ที่เสียยี่ก็มันไม่เต็มบุเช่นเปลี่ยนเลยสิ่งเหล่านี้เปลี่ยนได้ชิมาของทุกพิษตับบีကောင်းဆုံးပြည်နဲ့ဒီစိတ်ကလေးကတရင်ကဒီတရားအာယုံလေးနဲ့တုံးတက်လိုက်တဲ့အခါမှာတရင်ကလောကီနိရောဓသစ္စာဖြစ်လာတယ်။တရင်ကလောကီနိရောဓသစ္စာတွေဖြစ်ပါများရင်တချင်းချင်းမှာလောကုတ္တရာနိရောဓသစ္စာဖြစ်သွားတဲ့နေ့သည်အပေတကပိတ်သွားပြီ။လူဖြစ်ချုပ်နဲ့သွားပြီ။လူပြီးခိတ္တကဏ္ဍတို့အလေလာရချုပ်နဲ့သွားပြီတရားဓမ္မတို့ဘယ်သူအဆုံးမကိုလိုက်နာလို့အေးဒါကြောင့်ဒီနေ့တရားလူပြီးလို့ရတဲ့မိသားစုကိုမိသားစုတွေကိုရမိဘညီကောင်မောင်တို့ကမိသားစုတွေလို့ကိုမိသားစုကဲတို့တာနာအကျိုးပြုလုပ်ငန်းကိုဆောင်ရွက်နေတဲ့တရားဓမ္မတွေအားလို့တရားနာတွေနဲ့တရားဓမ္မတွေဆွေမျိုးတွေကြီးပဲတာအားလို့အမျိုးမတော်ဘူးတဲ့ပုံတရားမှမပါဘူးဘဝနည်းနည်းလေးအလှမ်းဝင်းလို့ဘဝပေါင်းတစ်ထောင်ဘဝပေါင်းတစ်သိန်းလောက်ကအမေတွေကအမေတွေဖေတွေကဗေဒညီကောင်မောင်တို့မှလေးမိသားစုတွေအများကြီးဖြစ်ခဲ့ပြီးတရားမှဆွေမျိုးမတော်တဲ့ပုံတရားမှရှိဘူးအခုဆွေမျိုးတွေကြီးပဲသို့တော့ဘဝအလှမ်းဝင်းနေလို့မသိရတာအဲ့ဒီတော့ဘုရားရှင်ဆုံးမတဲ့တရားတော်မြတ်တို့ကိုဘာလို့ရမှာလဲလိုက်နာကျင့်သုံးမယ်ဆိုရင်ချမ်းသာကြောင်းလားဆင်းရဲကြောင်းလားချမ်းသာစေတတ်တဲ့ဒီကုသိုလ်ကောင်းမှုတရားတွေကိုဖာမတတ်တဲ့ဘာလို့ရမယ်လိုက်နာပါကျင့်သုံးပါပွားများပါမကောင်းတဲ့ဒုစရိုက်အလုပ်တွေကိုချောင်ကျင်ပါကောင်းတဲ့ဒုစရိုက်တရားတွေကိုများများပွားများပါလိအရှင်ကုန်းဂေါမတိမထေမြတ်ကငါရှင်တို့တဲ့သစ္စာတစ်ပါးကိုသိကြံရှိတဲ့သုံးပါးအကုန်သိတယ်။မြတ်စွာဘုရားထံတော်ဘာမှတပည့်တော်ကြားခဲ့ရပါတယ်မှတ်သားခဲ့ရပါတယ်သုံးသပ်ခဲ့ရပါတယ်ဘုရားလို့ပြောတော့ဒီတရားတော်မြတ်ကိုနာယူမှတ်သားလေရှိနေရတဲ့ယဟန်တော်ဒီပုထုဇဉ်တန်ဃာတော်တွေသောတာပန်ဖြစ်ကြတယ်။တချို့တဂရကံဖြစ်ကြတချို့အနာဂတ်ယဟန်တာတွေဖြစ်ကုန်ရတဲ့။ဟုတ်ကဲ့လား။တရားတော်ကိုလေးစားတယ်လိုက်နာတယ်တံပိုးထားလိုက်တယ်တွေ့တာကြောင့်ဘုရားကဓမ္မဂုရုဘိက္ခုတတ်တာကတော့ဓမ္မဂါရဝရှင်းသားလို့ရှင်းသိမယ်သင်တို့သည်တရားတော်မြတ်ကိုလေးစားလိုက်နာတံပိုးထားကြငါဘုရားရှင်သည်တရားတော်မြတ်ကိုလေးစားလိုက်နာတံပိုးထားလို့ဘုရားစင်စစ်ဖြစ်လာတယ်ကွယ်တို့သင်တို့သည်လည်းပဲတရားတော်မြတ်ကိုလေးစားကြမျက်နှာကြတံပိုးထားကြလို့ဘုရားရှင်ဟောပေါ်ညွှန်ပြတော့တရားတော်မြတ်ကိုယနေ့ရက်ကိုနာယူမှတ်သားရတော့ကုသိုလ်စဉ်တရားဆွမ်းအောင်ကြမိတို့လို့ရှိရတော့မညပုံညာနိဗ္ဗာန်ချမ်းသာကိုလင်မြန်တော့သိညာတို့ဖြင့်မျက်မှောက်ပြုရပါလို့ဘုရားလို့အာယုံပြုခဲ့လက်အိုရှိဒါနန္ဒရတုတတ္တယံသီလရကံတုသဗ္ဗတာဘာဝနာပိရတဝန္တုဒရံတုဘဝတကရံဘဝန္တောတန္တရာဘုံရကွေမှာဘုရားရှင်သာသနာမှာစုံတွဲလို့လေခြင်းမြောက်အမတဒါနာဓမ္မဒါနာတရားအလူဝဲဆင်နွဲကြညောင်းတရားဓမ္မပေါင်းတို့ဒုံမေသင်တရားဓမ္မပေါင်းသူတော်ကောင်းတို့သည်တန္တာယကံကံအကျိုးမြတ်လို့ယုံကြည်တရားတရားကိုစီဖြင့်ဒါနံပိလူဇာကပါရမီမြောက်တဲ့မြတ်ဒါနာတွေကိုဓတ္တံတို့ပုပ္ပမုံသာပရဇိနာသုံးနှံဖြာ၍
ปริยัติดินดานาปฏิบัติดานาปริเวดดานาที่หูต่อดานาต้องยากุปุโสเนจ่าบาเจงเดรีตีลังดานามาเดชิโตชิเลเยงาบาเบียนเซลีอาเจงเงินเวงิโกเซลีต่อเรโกจินุสวาตติลามยาโรโกเลเบตาบะดานินิญญาคาเตนอกาลาดูเนเรกันตุกาวตัวมาตุสร้างช่องเนจ่าบาเจงเดรีภาวนาเบียดานาดิลามาเดชิโตชิเลเยตัมมะทาภาวนาวิปัสสนาภาวนาจุตอภาวนาณปะโตภิญ ชวนเราไม่เลี้ยวเบี้ยวยี่เบี้ยวหนึ่งจากคนที่วันเดียวพิจารณาเจ้าคนเดียวภาวนาการังกามารูปะอารูปะกุปปะเป็นอะไรยี่เป็นยี่กุเลเบแต่ดันดูไม่เคยเชื่อด้วยติบอลิพิมมาด้วยมาท้าวกันตัวยาวกองตัวมาด้วยกุขันนันจาวาสิกองเดียดเก็บกุดกองมือกุตลอดการลงกุมีอาวุธปีดามีแต่กรรมฐานสิบสามยามะเทียมมา ญาติเราว่าฉันตาโกเสกเมียจาวาสิเอาอะไรมาอันเดรกินเปิดเวชิเลงฉันตาจาวาสิอนันดาเสจาวลาญาติเราว่า ฉันตาโกเสกเมียจาวาสิอันเดรกินเปรียวเสียงเลงฉันตาจาวาสิเตียโหเตียนาญาติเราว่าฉันตาโกเสกเมียจาวาสิอันเดรกินเปรียวเสียงเลงฉันตาจาวาสิโกเสกนภยา เบียงกว่าจังมาจาวาสิโกเซนเบียเบียงกว่าฉันตาจาวาสิเมตตาณรงค์โกจิตต้องช่วยเบียงจาวาสิเมตตาญาณตุทอดามุอภูเก็บบาสิเมตตาเยจันโกจิพันอิจันจาวาสิ ขันดีนรงโกสีดงช่วยยงจาวาสิโดมิดาสวนกวาลวนอิจังจาวาสิโดมิดาสวนกวาลวนยิงจังจาวาสิตาดุตาดุตาดุ Season Lira Demapusa Ludong We Miano Akra Ludem Mudo Dwa Luchom Yaga Ludong We Miago Sake Ludem Bipo Pribare She Uzoa Uwanzo toke nu shwe ngā lungenzu ōdhenre kwa mā sarobhra nawake mā lungwe te ngā se jeku lūdhen bīpū prae